စီဆိုင်ကြောင်းကြုံတွေ့လာနိုင်တဲ့မိဘအန္တရာယ်ကိုစိုးရိမ်တဲ့အတွက်ဆန္ဒပြကြတာဖြစ်တယ်လို့ရွှေချင်းတစ်ချောတဲ့စက်ရုံမနေကြဦးမြင့်မိုးကပြောပါတယ်။ကျွန်တော်စက်ရုံမြောက်ဘက်မှာ Asia Energy စီဆိုင်လာဒါဖွင့်လာတဲ့ဖွင့်လှစ်ပို့အတွက်လှုပ်ဆောင်နေအောင်ကျွန်တော်ကကန့်ကွက်ပါတယ်။စီဆိုင်ဆိုတာမိဘအန္တရာယ်အလွန်စိုးရိမ်ရအတွက်ကျွန်တော်တော့ကန့်ကွက်ပါတယ်။နောက်ပြီးအလုပ်သမားတွေရဲ့အသက်အိုးအိမ်စီးတဲ့ကိုကြိုးကျင်ကာကွယ်ဖို့အတွက်ကျွန်တော်ကန့်ကွက်တော့တောင်းဆိုပါတယ်ဆန္ဒပြရမှာပါဝင်သူဒေါ်နေနေဦးကစီဆိုင်ရှိတဲ့နေရာကတစုံတရာဖြစ်ခဲ့ရင်ပြေးစရာလမ်းမရှိဘဲအသက်အန္တရာယ်ကိုပါစိုးရင်ရတဲ့အတွက်ကန့်ကွက်တာဖြစ်တယ်လို့ပြောပါတယ်ဘလို့အန္တရာယ်ရှိလဲဆိုတော့မိကပောက်ကွဲတာလည်းမြန်တယ်အဲ့ဒီတော့ကျွန်တော်တို့အတွက်ပြေးစရာလမ်းလည်းမရှိဘူးအချိန်လည်းမပေးနိုင်ဘူးပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဘာပေါ့ဘလို့မှကာကွယ်လို့ကိုမရဘူးကိုအသက်အန္တရာယ်အတွက်ဘလို့မှကာကွယ်လို့ကိုမရဘူးဖြစ်သွားမှာအဲ့တော့ကျွန်တော်တို့ကဒီအခုလိုမျိုးပဲဆန္ဒဖော်ထုတ်တာပါဆန္ဒထုတ်ဖော်သူတွေကဓာတ်ဆီဆိုင်ပတ်ပတ်လည်မှာအလုံးလုံးကင်နေကြတဲ့စက်ရုံလုံသားတွေရဲ့အသက်အိုးအိမ်ကိုကာကွယ်ပေးဖို့နဲ့စီဆိုင်ဆောက်လုံစင်ကဘေးဘက်ဝင်ချင်းရဲ့ထောက်ခံမှုမရရှိခဲ့တဲ့အပေါ်ပြန်လည်စီစစ်ပေးဖို့တောင်းဆိုခဲ့ကြပါတယ်စီဆိုင်အနေနဲ့လည်းအစိုးရကသတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေအတိုင်းလိုက်နာဆောင်ရွက်ထားတာဖြစ်ကြောင်း62လမ်းက Asia Energy ဓာတ်ဆီဆိုင်ဆောက်လုပ်ရေးတာဝန်ခံဦးဇင်ဝိုင်းကပြောပါတယ်အခုကျွန်တော်တို့မီးပင်းနဲ့ပတ်သက်တာအခုအစိုးရဌာနကကျွန်တော်တို့မီးတက်ဌာနနေပြီးတော့ညွှန်ကြားထားတဲ့အတိုင်းအခုခြံဝဲမှာဆိုလို့ရှိရင်တို့တို့အမြင့်ထက်ကခိုင်းတယ်ဆယ်ပြည့်အမြင့်ကျွန်တော်တို့အဲ့ဒါကာပေးထားတယ်နောက်တစ်ခါတို့တို့အတွက်ရေကန်မီးတက်ရေကန်မီးတက်ရေလောင်းကန်ဒါအဲဒီကောင်ကျွန်တော်တို့ညွှန်ကြားထားတဲ့အတိုင်းထားပေးထားတယ်နောက်တစ်ခါပုံစေးရေကျွန်တော်တို့နောက်တစ်ခါအဲ့မှာမီးတက်ဒီဘက်ကဟိုအပြာရောင်အဲဟိုခါရဟောက်ဆိုတာမီးတက်ပိုက်ကျွန်တော်ထားတဲ့ဟာနဲ့အဲ့မှာမီးတက်ပတ်နဲ့ဖုံနဲ့ကျွန်တော်ဌာနညွှန်ကြားအတိုင်းအကုန်လုံးလုပ်ပေးထားတယ်အဲနောက်တစ်ခါကျွန်တော်တို့ဒီစီကန်နေမှာဆိုရင်အကုန်လုံးကဒီပိုင်လမ်းတွေပါတယ်ကျွန်တော်တို့ ground သွားထားတယ်အနာ ground မှာသွားထားတယ်ကန်ဆိုရင်လည်း ground တန်းနဲ့ကျွန်တော်ထားထားတယ် overhead ပါတခုမှမရှိလက်ရှိချိန်မှာတော့စီဆိုင်ကိုမန္တလေးတိုင်းအစိုးရအဖွဲ့ရဲ့ခွင့်ပြုချက်ရရှိမှသာဖွင့်လှစ်တော့မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီစီဆိုင်ကိုပြီးခဲ့တဲ့2014ခုနှစ်ကလည်းအလားတူကန့်ကွက်တိုင်တန်းခဲ့တဲ့အတွက်စိုင်းတီဆောက်မှုကိုယာယီပိတ်သိမ်းခဲ့ရတယ်လို့သိရပါတယ်ရှင်။